hey christmas မှာဘယ်လိုမျိုးညီလေးအတွက်တက်ရောက်တလေဗောနော်အာကျွန်တော်အတွက်ကတော့ christmas is love ဘာဖြစ်လို့လဲဆိုတော့ကျွန်တော်အာချစ်ချင်းမြတ်တာအစမန်ဆုံးဖြစ်တဲ့ဘုရားသခင်ဇာတိယေရှုခရစ်ကိုကျွန်တော်တို့အတွက်အာဘယ်လိုပြောမလဲ he has given us his only begotten son အ uh, so mm ာဆ hmm. mm ိုတော့စိတ်ခံပြီးတော့မှကျွန်တော်တို့ကဲတင်ပြရဲ့ဗောနော်ဟုတ်တယ်အခုအနေနဲ့ကော christmas ကဘာလို့မျိုး အဲ့ဒီပဲရလေခရစ်စမတ်ကဘောနော်ဒီတိုင်းရူးရူးပျော်ပွဲရှင်ပွဲတစ်ခုလည်းမဟုတ်ပဲနဲ့ပေါ့နော်။သူကကျွန်တော်တို့ဒီကျွန်တော်တို့ဘုရားသခင်ကြီးကနေပြီးတော့မှသူအခြေအရဆုံးတော့တော်အောင်ကျွန်တော်တို့ဒီလူသားကြီးခံစေပြီးတော့မှကျွန်တော်တို့အပစ်တွေကိုစိတ်ကြောပေးတဲ့ဂါလာဖြစ်တဲ့အဲ့ဒီချိန်မှာယုခရစ်ဆာပြီးတော့မှလူသားကြီးခံပြီးမွေးယူတဲ့ဂါလာဖြစ်တဲ့အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒါတိုင်းပျော်ပွဲရှင်ပွဲတတ်တတ်မဟုတ်ဘူး။ကျွန်တော်တို့ယုံကြည်သူမှလည်းမဟုတ်ဘူး။လူတိုင်းလူတိုင်းနဲ့တတ်ဆိုင်တဲ့ဒီပွဲလို့လေကျွန်တော်တို့ပြောလို့ရပါတယ်။ဟုတ်ကဲ့ ကျေနော်။ဟုတ်ကဲ့ကျွန်တော်အာဒီခရစ်စမတ်နဲ့ပတ်သက်ပြီးတော့မှအမှတ်တရလေးရှင်းပြပြပေးပါဦး။ဟုတ်အာခရစ်စမတ်နဲ့ပတ်သက်ပြီးတော့ကျွန်တော်မှအာလူအနေနဲ့ပြောမှပြောရမယ်ဆိုရင်အာပြောစရာမကောင်းပါဘူး။ဘာဖြစ်လို့ဆိုတော့ကျွန်တော်2004ခုနှစ်မှာခရစ်စမတ်မတိုင်ခင်လေးနှစ်ရက်အလိုမှာကျွန်တော်ဖေဆုံးသွားရတယ်ပေါ့နော်။လူအနေနဲ့စဉ်းစားမယ်ဆိုရင်ခရစ်စမတ်ဟာဝမ်းနည်းစရာကောင်းတဲ့ဂါလာပေါ့နော်။ဒါပေမဲ့ကျွန်တော်ဝမ်းမနည်းပါဘူး။ဘာဖြစ်လို့ဆိုတော့ အာချစ်ချင်တဲ့တာဆက်မှန်ဟိုပေးတဲ့အငြင်းတချင်းတွေပေးတဲ့ဗျာဒခင်ဇေယျာနေဒီကျွန်တော်ပြောရှင်မှုကြီးရရှိပါတယ်ဆိုတော့ဗျာဒခင်ဇေယျာမှာပဲခြေစွတ်တင်ပါတယ်ကျွန်တော်ဟုတ် yeah back on นะจูนอจะတော့อ่าဒီ Christmas gala မှာပဲကျွန်တော်ဖျားနေစပြီးရင်ယူခွင့်ရတယ်ကျွန်တော်ရင်တော့ဟာမယုံကြည်သူပေါ့เนาะစပြီးတော့ဖျားနေရင်ယူခွင့်ရတယ်ပြီးတော့มาကျွန်တော်ယုံကြည်သူဖြစ်လာတယ်ဆိုတော့အဲ့စားလဲဒီ Christmas gala မှာပဲဖြစ်တယ်ပြီးတော့มาကျွန်တော်ရင်းနှီးချင်းခဏကလဲကျွန်တော်တို့ဒီ Christmas ปี New Year ညပေါ့เนาะ midnight ဒီယင်းနေချင်းခံတဲ့အစီအစဉ်မှာကျွန်တော်ယင်းနေချင်းခံပြီးတော့မှကျွန်တော်ယုံကြည်သူဖြစ်လာခဲ့တာဆိုတော့ခရစ်စမတ်ကကျွန်တော်တကယ်အံ့တဲ့ပဲရှိတယ်ကျွန်တော်တို့အဲ့မှာပထမဆုံးနေ့မှာပဲကျွန်တော် Carol Singing ကျွန်တော်တို့တကစီတရနေသွားတဲ့ချိန်မှာစပြီးအဲ့ဘုရားရဲ့မြစ်တာကျွန်တော်ယုံကြည်သူအချင်းချင်းကျွန်တော်မိသားစုမြစ်တာကိုတကယ်ခံစားရတဲ့ကာလဖြစ်တော့ကျွန်တော်တို့ဘယ်တော့မှမမေ့ပါဘူးဟုတ်ကဲ့ Really really good